ပရိသတ်များအားလုံးမင်္ဂလာပါရှင်အခုတင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာလေးကတော့မကြာခင်မှာရင်သွေးလေးပိုင်ဆိုင်ရာတော့မှာဖြစ်ကြောင်းပရိသတ်တွေကြားမှာသတင်းတွေထွက်ပေါ်နေတယ်တရုတ်ဆောင်နေတူတွေမတဲဆွေမျက်ရှိတို့ရဲ့သတင်းလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ပရိသတ်ကြီးရှင်တရုတ်ဆောင်နေတူကတော့အနုပညာလောကမှာနေရာတနေရာအခိုင်အမာရရှိထားတဲ့ခေါင်းဆောင်မင်းသားတစ်လက်ပဲဖြစ်ပါတယ်
ပညာလှူရှားမှုတွေမှာလည်းထူးထူးချွန်ချွန်ပေါက်ပေါက်များများအောင်မြင်ခဲ့တာကြောင့်အနုပညာပါရမီပြည့်ဝလွန်သူတယောက်အဖြစ်အနုပညာရှင်အတိုင်းဝိုင်းကတော့အံ့ဩချီးကျူးရတဲ့အသည့်အောင်မြင်ခဲ့သူတယောက်ပဲဖြစ်ပါတယ်။တရုတ်ဆောင်နေတူဟာပြီးခဲ့တဲ့ဧပြီလ17ရက်နေ့တုန်းကရခိုင်သူမာလီမက်သဲဆွေမျက်ရွှေနဲ့ကြီးကျယ်ခမ်းနားလာတဲ့မင်္ဂလာအခမ်းအဝေးကြီးကိုချက်ချင်းတဲအောင်မြင်စွာကျင်းပနို
ဖြစ်ကြ နီတိုးနဲ့ နီးစပ်တဲ့ အတိုင်းဝိုင်းထံမှ နေသိရှိရပါတယ် ကိုနီတိုးတို့ ဇနီးမောင်နှံ မစားခင်မှာ ရင်သွေးလေး ရရှိတော့မယ်လို့ သတင်းတွေကြားနေရပါပြီဗျာ ဆိုပြီး နီတိုးကိုချစ်တဲ့ နီတိုးတို့ အတိုင်းဝိုင်းနဲ့ နီးစပ်သူ တဦးထံမှ သိရှိရတာပဲဖြစ်ပါတယ်ရှင် ကျမတို့ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်အားပေးကြသူတယောက်ချင်းစီတိုင်းကိုကျေးဇူးအထူးတင်ရှိပါတယ်။အခုလိုမြန်မာနည်းပညာရှင်တွေရဲ့နေ့စဉ်သတင်းကြောင်းရာတွေကိုသိရှိခြင်းနဲ့ဆိုရင်တော့ကျမတို့ရဲ့ channel လေးကို subscribe လုပ်ထားပေးပြီးဘေးကခေါင်းလောင်းပုံလေးကိုလည်းနှိပ်ထားပေးဖို့တောင်းဆိုပါရစေရှင်။